မြန်မာပြည်ကနေပြီးတော့ဒီနေ့ပြည်သူ့ကျန်းမာရေးအတွက်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်တိန်နီနယ်လာရှိုးမြို့တွေမှာဩဂုတ်လ19ရက်နေ့မနက်ပိုင်းကစပြီးပြစ်ခတ်မှုတွေဖြစ်ပွားနေပါတယ်။နိုင်ငံရေးလှုပ်ရှားမှုတွေမှာလူငယ်တွေဖမ်းဆီးခံရတဲ့ပြည်မှာလူငယ်တွေအနေနဲ့နိုင်ငံရေးလှုပ်ရမှာမကြောက်ဖို့ဥတုရာရွှေမန်းကတိုက်တွန်းလိုက်ပါတယ်။စတဲ့သတင်းတွေပါဝင်နောက်ဆုံးရပြည
ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်တိန်နီနဲ့လာရှုံမြို့တွေမှာဩဂုတ်လ၁၉ရက်နေ့မနက်ပိုင်းကစပြီးပြစ်ခတ်မှုတွေဖြစ်ပွားနေပါတယ်။ပြစ်ခတ်မှုတွေဟာတိန်နီ၊ကွမ်းလုံ၊ချင်းရွှေရွာကားလမ်းမှာဖြစ်ပွားခဲ့သလိုတရားရီချိုးဖြတ်ခံရတာတွေလည်းရှိနေပါတယ်။မိုင်းခွဲတိုက်ခိုက်မှုတွေကြောင့်ကောင်းကောက်ရွာနဲ့နန်းတုံဆောင်ရွာကြားကတရားဒဇင်၊ပြုံးတောင်အနီးကတရားဒဇင်ထိခိုက်
ဒီနေ့ကတော့တိန်နီမြို့ပေါ်ကပြည်သူလူထုတွေအနေနဲ့စိုးရိမ်ထိတ်လန့်မှုတွေဖြစ်နေတယ်လို့ဆိုပါရတယ်။လက်ရှိမှာလာရှိုးတိန်နီကုခိုင်မူဆယ်လမ်းတစ်လျှောက်မှာတိုက်ပွဲဖြစ်ပွားနေတာကြောင့်ကားတွေဖြတ်တန်းသွားလာမှုတွေကိုပိတ်ပင်ထားပါရတယ်။ဒါပြင်လာရှိုးမြို့အထွတ်ဆက်နမိုင်အကွာမှာလည်းပြစ်ခတ်တိုက်ခိုက်မှုတွေဖြစ်နေခဲ့ပါရတယ်။ လာရှိုးမျိုးအထွတ်ပြစ်ခတ်မှုဖြစ်စဉ်ကြောင့်ဒူနာတဲယူဘို့သွားတဲ့လာရှိုးလူငယ်များလူမှုကွန်ရီရဲ့အသင်းမှာဥက္ကဋ္ဌဖြစ်သူဦးထွန်းမြင့်တေဆုံးခဲ့ပြီးလူသုံးဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လက်ရှိမှာတော့လာရှိုးမျိုးပေါ်မှာလည်းဈေးဆိုင်တွေပိတ်ထားပြီးဒေသခံတွေအနေနဲ့စိုးရိမ်ထိတ်လန့်မှုတွေဖြစ်နေတာပြစ်ခတ်မှုတွေကြောင့်မှပိတ်မိနေသူတွေလည်းရှိနေတယ်လို့ဒေသခံပရာ
miao bai ma tai pwae ri set let phit pwa nei kai da ba nai ngai yin lou sha mu ri ma lu ngai ri phan si khan nei ya de bi man lu ngai ri nei ne nai ngai yin lou ya ma ma jao pho utura shwin man ga tai twon lai par de krai nu da ga tadin pit pho tha da ba lu ngai ne nai ngai yin yang gung lu ngai twet song pwae swin nei pwae de khu ko pi thong su gao chou song party ye ukkata tura u shwin man aim ma okkala 18 ya nei ga pi lou khe ba de neshi chain thi lu ngai ri nai ngai yin lou sha mu ri ma phan si khan ya da ri shi nei de bi man ลุงเงินเงินเงินเยอะลงมามาจอกผู้ตรุษอุษิมันก็ซื้อหน่วยป่วยปีมาเปล่าจักแค่ล่ะบ่าลุงเงินเงินเยอะโหลุงเงินเยอะมาผู้สู้ลุงเงินก็เยอะโหลใส่วินซาดีโหลลุงเงินก็อ๋อมีก็อ๋อเมรันสู้ดาจันทร์นางไงโหลมาไม่จอกบ่าดีอาดีลุงเงินถ้ามีอะไรเยอะ Democracy Kima, Tawan Yumu Tawan Kamu Abin, Tawan Jemuga Dikajabi, Luman Niaman Tawan Bay Yu Chechenga Yichirelo, Dura Ushiman and Lunga Tisom Bema Pioja Lai Barim. Nayani is the Anna Nayan Nayan is the Shoni Pisi. The Rua Kunayan and Kupi. ดูสิว่าจะได้ที่เดียวสามเณรมาวะตัวนี้ดีเทนดูการว่าดีไม่ดีเทนมาเช่นนั่นเองแม่ในงี้ปารีสุนันทยาโยสเตนมาปีที่แล้วใช่ไหมครับอ่ะอันนี้มาตัวอะไรลูเลนเซียมาลูเลนเซียมาลูโซเรนมาซึ่งเป็นตัวความจำเป็นซึ่งเป็นตัวหลักการเลยปารี ข้อสอบเนี่ยยี่สิบวันนาทีที่เกิดเรื่องปารีเบียเปียวเปียวอาณาญาติเลยนายอะไรปารีเปียเลยข้อสอบเนี่ยสูงยังไงทำไมยี่สิบวันไอ้ขั้นตอนไอ้ขั้นตอนตัวที่มุ่ยยาชาเลยสุดเลยตัวเย่เปียวเป็นสุดเนี่ยยามีงานยามมีเนี่ยคือเปียวเนี่ยสิ่งต้องทำมุ่งเนี่ยทำยังไงบ้างจ๊ะ ดิสเวเนบอยมาสตูท่าสมุทรลายมาเบรูเรโกอาพิโปโลดเลยลุงเงี้ยมีอะไรมีอะไรเช็คกับบาร์เลยลุงเงี้ยมีอะไรสิ่งของมูเนี่ยคุณแลนด์เนี่ยบาร์เลยลุงเงี้ยรีนเงี้ยยี่กิซาร์มาเบลูบาวันเต้เลสูเรกาวเซนด้วยเนี่ยเนเปอร์ดิดิกาลุงเงี้ยสังอาอุกาอุสังสุนีเคบาร์เลยวิโตเรียมูเนี่ยสังเรนิดูเรนี่เนี่ยทวีเต็งเซียงจิมิวมีพิเศษบ่ด้วย เจ้าเพื่อนก็อามาคันทับิพิเตโลนายงานอตัมรายงพิโยอิสุกุชิดูกับพิโยบาร์เลย Maybe rather than not, I'm yet to get the limpy pot taraba.
ဗစ်တိုးရီးယားမှုနဲ့ဆက်နွယ်နေသူများကိုထွက်ပြေးတိမ်းချောင်ခြင်းမျိုးမဖြစ်စေဖို့အတွက်ရဲတပ်ဖွဲ့ကအာမခံထားပြီးဖြစ်တယ်လို့တမရယုံပြောရေးဆိုခွင့်ရှိသူဦးစော်ဒေကပြောပါတယ်။ဩဂုတ်လ16ရက်နေ့ကပြုလုပ်ခဲ့တဲ့တမရအိမ်တော်သတင်းစာရှင်းလင်းပွဲမှာမီဒီယာများရဲ့မေးမြန်းမှုကိုတမရယုံပြောရေးဆိုခွင့်ရှိသူဦးစော်ဒေကပြန်လည်ဖြေကြားခဲ့တာပါ။ခုနလိုဒီအမှုနဲ့ဆက်နွယ်တဲ့လူတွေကျွန်တော်တို့တိမ်းချောင်တာလို့ထွက်ပြေးတာလို့မဖြစ်ဖို့ကတော့ရဲတပ်ဖွဲ့အာမခံတာလို့ဖြစ်ပါတယ်။နေပြည်တော်ဝန်ဆောင်ဟေးမှုတို့ကြောင့်မှတက်ရောက်နေတဲ့ကလေးငယ်လိန်ကျန်းဘတ်ခံရမှုအတွက်ကလေးငယ်ရဲ့မိခင်ကပြီးခဲ့တဲ့မေလ19ရက်နေ့ကရဲစခန်းမှာအမှုပွင့်တိုင်တန်းခဲ့တာပါဒီအမှုနဲ့ပတ်သက်ပြီးတရားရုံးတော်မှာရောက်နေတဲ့အတွက်ကြောင့်ဖွဲ့စည်းပုံအခြေခံဥပဒေအရတရားစီရင်ရေးဥပဒေပြုရေးအုပ်ချုပ်ရေးပိုင်းတို့ဟာတိကျသည့်ဖြစ်နေတဲ့အတွက်အုပ်ချုပ်ရေးပိုင်းအနေနဲ့တရားရုံးရဲ့ဆုံးဖြတ်ချက်တွေကိုလွှမ်းမိုးမှုရှိအောင်ဂရုစိုက်နေတယ်လို့ဦးစော်ဒေကဆိုပါတယ်တမယုံရဲ့ဟိုကလာသဘောထားကတော့ကျွန်တော်ပြီးခဲ့တဲ့ပတ်မှာပြောထားတယ်ဒီအမှုနဲ့ပတ်သက်လို့အမှုမှန်ဖော်ထုတ်ရေးပေါ့နော်အဲ့ဒါကိုလေးထားပြီးဆောင်ရွက်မှုဖြစ်တယ်တကယ်လို့အမှုမှန်တရားခံအမှန်မဖော်ထုတ်နိုင်ဘူးဆိုရင်သက်ဆိုင်တဲ့တာဝန်ရှိတဲ့လူတာဝန်ယူတာဝန်ခံမှုယူရတယ်ပေါ့အဲ့ဒါလည်းကျွန်တော်ပြည့်ပြည့်စုံစုံပြောထားမှုဖြစ်တယ်အဲ့ဒီအမှုနဲ့ပတ်သက်ပြီးဝန်ဆောင်ဟေးအကြောင်းကြီးချက်ရေးမှုရဲ့ကားဒရိုင်ဘာဖြစ်သူကိုဒက်ကိနာခရင်တရားရုံးမှာဆွတ်ဆွဲတရားခံအဖြစ်တရားစွဲတင်ထားတာပဲဖြစ်ပါတယ်အဆိုပါအမှုကိုတော့၄ချိန်မြောက်ရုံးထုတ်စစ်ဆေးထားပြီး၅ချိန်မြောက်ယုံချင်းကိုတော့လာမယ့်ဩဂုတ်လ28ရက်နေ့ကိုပြန်လည်ချိန်ဆထားပါတယ်။ကျွန်တော်အောင်မြတ်သူကဟန်တာဝရီဥဝင်တင်ဖောင်ဒေးရှင်းရဲ့စေတနာဆေးကုကံအတွက်နိုင်ငံကြီးသားရုပ်ရှင်ထုတ်လုပ်တဲ့အာမန်ရုပ်ရှင်ရိုက်ကူးထုတ်လုပ်ရေးကငွေကျပ်300,000ကိုလှူဒန်းခဲ့ပါတယ်။ကျမဖူးဤနယ်ကတင်ပြပို့ထားတာပါ။နိုင်ငံကြီးသားရုပ်ရှင်ကိုရိုက်ကူးထုတ်လုပ်တဲ့အာမန်ရုပ်ရှင်ထုတ်လုပ်ရေးမှဟန်တာဝရီဥဝင်တင်ဖောင်ဒေးရှင်းရဲ့စေတနာဆေးကုကံအတွက်ငွေကျပ်300,000ကိုဩဂုတ်လ18ရက်နေ့ကလှူဒန်းခဲ့ပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာယုံတင်ပြသခဲ့တဲ့နိုင်ငံကြီးသားရုပ်ရှင်ရဲ့ပထမအဆုံးအချိန်ယုံတင်ပြသမှုမှာရုပ်ရှင်ထုတ်လုပ်ရေးဘက်ကရရှိခဲ့တဲ့ငွေကိုတဝက်ခွဲဝေလှူဒန်းခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ဟောလှူရတဲ့အကြောင်းပြရတော့ကျွန်တော်တို့နိုင်ငံကြီးသားဇာကားမှာဒီကျွန်တော်တို့ဘဘဟန်တာဝရီဥဝင်တင်ရဲ့ဇာကစုလေးပေါ့အဲ့ဒါလေးကိုကျွန်တော်တို့ကလူစောတော့အမှန်တရားဘက်ကရက်တည်ရမယ်ဆိုတဲ့စကားစုလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကယူသုံးခဲ့မိတဲ့အတွက်ဒါဘဘဝင်တဲ့ကိုကျေးဇူးဆက်တဲ့အနေနဲ့ဒူတန်းကြီးဖြစ်ပါတယ်ခင်ဗျဟုတ်နော်ပထမ first day first show ပေါ့အဲ့ဒီဝင်မှာဒါကကျွန်တော်တို့ကရုပ်ရှင်တွေတဝက်ရပါတယ်ကျွန်တော်တို့ကတဝက်ပဲရပါတယ်အဲ့ဒီကျွန်တော်တို့ရတဲ့တဝက်ထဲမှာကျွန်တော်တို့ကဘဘဝင်တဲ့ကိုပြန်ပြီးတော့ဒီ foundation ကိုတဝက်ပေးတာပါအဲ့ဒါကိုကျွန်တော်တို့ကတွက်လိုက်တဲ့အခါမှာ99သိန်းကျော်လောက်ဖြစ်နေတယ်ဖြစ်နေတော့ဒါအတိအကျလေးဖြစ်အောင်ဆိုပြီးကျွန်တော်ကဖြည့်ပြီးတော့100ဆိုပြီးဖြည့်လိုက်တာပါဆက်လက်ရည်ဖို့ရန်မုံငွေခက်ခဲနေတဲ့စေတနာဆေးကုကံအတွက်အခုလိုလှူဒန်းမှုအပေါ်ဝမ်းသာမိတယ်လို့ဟန်သာဝရီဥဝင်တင်ဖောင်ဒေးရှင်းရဲ့အတွင်းမှုဦးကျော်အောင်ကပြောပါတယ်ရှိတဲ့ငွေတွေနဲ့ကတော့အဲ့ဒါဒီဆေးကန်းလေးအချိန်မပြည့်ဖြစ်နိုင်လို့ကြိုးစားနေတဲ့ဈာမှာတော်တော်ကြီးကတော့ဆေးကန်းအခန်းငါးဖို့တွေဆေးဘွားဖြစ်တည်မှုတွေဆရာဝန်တွေကတော့အခမ်းမဲ့ကူတာပေးတယ်မှန်တယ်ဒါပေမဲ့ဆေးဘွားလိုအမယ်အဲ့ဒါလူနာတွေကိုပေးဖို့အခန်းငါးဖို့ငွေလိုတယ်အဲ့ငွေအတွက်ကိုဦးတို့မှာဟလာဒီဖြည့်ဆည်းနိုင်မှုကရမုံငွေနဲ့လာခါတော့အခက်အခဲရှိတယ်အဲအခက်အခဲအခြေအနေမှာအခုလိုဒီနိုင်ငံကြီးသားချုပ်ရင်ပြရတော့ပိုင်ချန်နဲ့အခုလိုသိန်းတရာလိုတဲ့လူကြောင့်အခုတော့အများကြီးအသက်ယူချောင်ပါတယ်အများကြီးအခြေအနေကောင်းသွားတယ်ပေါ့နော်အဲဆေးကိုဆက်ပြီးတော့ဆေးကန်းကိုဆက်လက်ပြီးတော့တို့ရက်ဒီဖွင့်လှစ်သွားနိုင်မယ်အနေထားရှိတယ်ဒါဝန်သာစရာပေါ့2014ခုနှစ်ကတည်းကစတင်တည်ထောင်ခဲ့တဲ့စေတနာဆေးကုကံဟာပရဟိတဆရာဝန်6ဦးအခြားဝန်ထမ်း6ဦးတို့နဲ့လည်ပတ်နေပြီးတစ်လကိုဒူနာ400ခန့်လာရောက်ကုသနေတဲ့ဆေးကန်းလည်းဖြစ်ပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့ဟောင်ကောင်ရဲ့မြို့လေချက်တာဥယျာဉ်မှာထောင်ပေါင်းများစွာသောဆန္ဒပြသူတွေဟာတောက်ကြနေကစုယုံကြပြီးဟောင်ကောင်မှာဖြစ်ပေါ်နေတဲ့ဆန္ဒပြမှုတွေအတွက်နိုင်ငံတကာထောက်ခံမှုကိုတောင်းဆိုကြပါတယ်အခုစုယုံဆန္ဒပြမှုကိုအထက်တန်းကျောင်း12ကျောင်းကကျောင်းသားကောင်းဆောင်တွေကြီးမှုစီစဉ်ပြီးဆန္ဒပြအင်အားဟာ6000လောက်ရှိမယ်လို့ခန့်မှန်းရပါတယ်ဟောင်ကောင်ရဲ့လွတ်လပ်မှုကိုဖျက်ဆီးနေတဲ့တာဝန်ရှိသူတွေအပေါ်ဒဏ်ခတ်ပိတ်ဆို့မှုဆန့်ရှင်ချမှတ်နိုင်မဲ့ဟောင်ကောင်လူ့အခွင့်အရေးနဲ့ဒီမိုကရေစီအုပ်ပဒေကိုအမေရိကန်လွှတ်တော်ကပြဋ္ဌာန်းပေးဖို့ကိုဆန္ဒပြကြီးမှုသူတွေကလိုလားလျက်ရှိနေတာပါ။ဒါ့အပြင်တရုတ်နိုင်ငံကတရုတ်ပြည်ထောင်ပူရဲကြေညာချက်ကိုချိုးဖောက်နေတဲ့ဆိုပြီးဗြိတိန်အနေနဲ့ကြေညာပေးဖို့လည်းတောင်းဆိုနေပါတယ်။ဒီရေးတွေကိုဖော်ဆောင်မှုကျောင်းသားတွေဟာလာမယ့်လမှာအမေရိကန်နဲ့ဗြိတိန်စီတွားရောက်ကြဖို့လည်းရှိနေတာပါ။ဆန္ဒပြကျောင်းသားကောင်းဆောင်ဂျိုရှာဝေါင်ကဟောင်ကောင်ကတာဝန်ရှိသူတွေကိုစန့်ကျင်တဲ့ဆုံးဖြတ်ချက်တွေကိုအမေရိကန်ကွန်ဂရက်ကအတည်ပြုလာမယ်လို့ယုံကြည်နေပါတယ်။အောက်လွတ်တော်ဥက္ကဋ္ဌဖြစ်သူနန်စီပီလိုစီကဟောင်ကောင်ဆန္ဒပြမှုတွေကိုထောက်ခံမှုရှိဖို့မျှော်လင့်ထားတာပါ
Hong Kong Ma, Soyaga DOC Dia can Lebyang Ubri Jam Piatamo, Losang Laragani, Sanapia Wari Pipwabi, Ubri Jango, Anabanuga Piatin Baby Ma, Democracy Sanapia Wariha, Lane Chi Jang, Kuti Pipwani Rabe Pipare. Indonesia Nanga, Jakarta Muroha, Mio Nasin Lia Shibi, Louis Tuta de Petanarija, Nanga Murogo. Ponyo Jonesi, Shibyama Pitello, Tamra Joko Widodoga, Tauja Nima Diawe Sobu Lavare. Lamet Ningoni Nima Jayame, Indonesia Nangaye, Kunasel Lini Miao, Lule Jo Yomin Tajama, Nangano Mengon Piojayama, Nangaye Murogo, Ponyo Junga Kalimandansi, Shibyamelo, Tamraga Diawe Sobu Pio Laraba. Muro Sura, Mutai Tinketa Piomaga. Nangaye daughter Pumio Mugova goes up you be. See why ye do it up on Yama Pitello, we do dog up your body. A cool murogo, Ponyo Jonesy, Shibyama Chango, Tamra, we do dog at D jam of Yobima, so by ma, so yaha, Muro, Shibyamu Patamatogo, Natana Salima Satimelo, your target body. Indonesia, Jagada Muroha, Gababoma, Mijide, Shame Yemia, John Win Nissen, Ide, Muriga, the new web ship body. Jagada Murogo, ye out John Sin, Ide, no ha. Leshi no dime satome soin, Natangazema. New yet domodo, mire nimio doro ma pidello, Pinyashin rig up your tabare. Sezu nidreja, tay to machine, me all ye lone John Tolo Muri. Billay minabi, midda lane gene. Yadi mamane pissing, Pimiala raja. Jagada Muroha, ye out John Sin, Ide, Shiraba. Ainia tay to ya, Kashmiyama. Sanapia do yabam yazone, ye depoya, Tauja niga, tay tay drijavare. Sanaya just set away line with Pet out Tarago, Pong line with Pianpu Melo, Aniaga, Jinaga, Bimabe, Tate Dreamu Pipa Laraba. Ania Soyaga, Kashmiya go by two Ochokwingo, Yotain Lide, Ogolap Tamabaga Satemi, Muslin Lumyazu Mia by Dago, Peso Tara Pippi, Sanapia Murine, Matinia Murie Dua, Poho Soya and Inet Soya Puba Niara Le Pipare, Tauja Nimaro, Muslin Whip You Boy B. Sarinaga Muga Mela Majibo, Suyo Chitapo Losaunide, Sanapia Durego, Yega, Yeyu Tangwiri, Rabba Girine Pika Luzu Quegare, Sanapia Durigale, Chow Don't Chow Kerine Pipao Jabi, Siza and Sambo Dego, Gardine with the Poe Gagway Ujavare, Yeta Poe Baga, Chapam Yazo Pika Kevima, Titi Dreamuma, Tayaya to Dream Jati Yababu, Tonoruga Mulego Chitapova, Dabima Yega Iatomi Pioquina Pitello, Sanaga Piovare, Kashmiago, go by Ochoquin Petare Ubrego, Eniaha, Pigare Yapanga Pate like Binama, Deda Remenye Tamuri Pinabi, Sanapia Muri Pipua Pobani Rabe Pipare. Mizima TV and now Songa the Renego Tinsa Pigaraba, Salapido, Seizing Aunigo, Samuel Tishu Abibao. Pretamia Alome, Say Chanajin, Goi Jamajin, a piece of Nijavazishi, tomorrow Pui Neva.